ပြီးခဲ့တဲ့လတုန်းကကျွန်တော် network topology ကိုသွားလိုက်နော် network topology မှာကျွန်တော် CSMCD ဆိုတဲ့အလုပ်လုပ်ပုံလေးကိုရှင်းပြထားတယ်အခုဒီဥစ္စာတွေကိုချက်ပြီးကျွန်တော်သွားလိုက်ရအောင်အဲ့တော့ကျွန်တော်တို့ median တစ်ခု median တစ်ခုတည်းကိုလှမ်းပြီးတော့ share ပြီးတော့လုပ်ပြီးတော့ asset လုပ်တဲ့ network point တွေကကျွန်တော် share technology ကိုသုံးတဲ့အတွက် duplet နေလို့ဆိုရင် hash duplet ပဲရတယ်ကျွန်တော်တို့ဘာကြောင့်လဲဆိုတော့ median တစ်ခုတည်းကိုသုံးတဲ့အတွက်အဲ့တော့ median တစ်ခုတည်းကို network ဒီ computer node တွေကပြိုင်သုံးတဲ့ခါကျရင်ကျွန်တော်တို့ကဘာဖြစ်နိုင်လဲဆိုရင် data တွေအပြိုင်ဆိုင်ပို့တာဖြစ်နိုင်ဖြစ်နိုင်ရင်ကျွန်တော်တို့က data တွေကဘာဖြစ်လဲဆိုရင် collusion တိုက်နိုင်တယ်ပေါ့နော်အဲ့ collusion ဖြစ်သွားပြီဆိုတာ ਨੇ ဘာဖြစ်သွားမလဲဆိုရင်သူကစန္ဒာလည်းမရနိုင်ဘူး receiver လည်းမရနိုင်တော့အဲ့ကြောင့်ကျွန်တော်တို့ကဒီ communication ဆက်ဆက်ဖြစ်ဖို့ကြာရင်ကျွန်တော်တို့ကဘသူ့ကိုအကူအညီတောင်းအောင်လဲဆိုရင် CSMCD ဆိုတဲ့အဲ technology ကိုအကူအညီတောင်းမယ်ပေါ့အဲ့ကောင်ကဘာနဲ့သဘောတရားတူလဲဆိုတော့ကျွန်တော်တို့ဒီ Motorola PK လိုမျိုးပဲဘာလုပ်မလဲဆိုရင်သူကဒီ computer တစ်လုံးကြီးစီဆက်သွယ်သူတို့သွားပြီးတော့ဒီ network node ထဲမှာရှိတဲ့ computer ချင်းညွှန်ဆက်သွယ်ဖို့အတွက်သူက timer တစ်ခုသတ်မှတ်ပေးလိုက်တယ်ဟိုမှာ computer A ကနေပြီးတော့computer B ကိုဆက်သွယ်ဖို့ကဘယ်လောက် A ကိုဘယ်လောက်မိနစ်ပေးမယ် C ကိုဘယ်လောက်မိနစ်ပေးမယ် D ကိုဘယ်လောက် E ကိုဘယ်လောက်မိနစ်ပေးမယ်ဆိုပြီးတော့ဒီကောင်ကအချိန်နဲ့တတ်မှတ်လိုက်တယ်ပေါ့နော်အဲ့လိုအချိန်နဲ့တတ်မှတ်ပြီးသွားမှာပဲ communication လုပ်လို့ရမယ်ပေါ့ဥမာတယောက်ဥမာတယောက်လောက်ပါပေါ့နော် A ပြီးရင် B လောက် B ပြီးရင် C လောက် C ပြီးရင် D လောက်ထိုဒီလောက်မှာကျွန်တော်တို့ network ထဲမှာ computer အကြီးအကျယ်များလာနိုင်တယ်ဥမာ200လောက်ဆိုရင်အလုပ်90ခုလုံးပြီးမှ A ရဲ့ network ကိုပြန်ရောက်လာမယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ network က efficient ဖြစ်တော့အရင်နှေးနေလိုက်မယ်နော်အဲ့လိုမျိုး share medium တစ်ခုတည်းကိုသုံးတဲ့ network တို့နော် hub duplet network တို့မှာကျွန်တော်တို့က network ကအရင်နေတယ်ဟောလက်ယနေ့ခင်မှာဆိုရင် wifi ap လို့ဆိုရင်ထိုးနေလောက်အောင်ပဲသွားတယ်ခဲ့ဗါလဲလေဆိုတဲ့ media access ကိုပဲသူတို့က rely လုပ်ပြီးသွားတဲ့ဒီ best technology physically ဆိုရင်တော့ဒီကောင်စတားချိန်တာပဲဒါပေမဲ့ကျွန်တော် logically ဆိုရင်တော့ best အနေနဲ့ပဲသွားတယ်အထဲမှာ data media တစ်ခုတည်းကို share ပြီးသွားတဲ့အတွက်နော်အဲ့တော့အဲ့ဒီအချိန်မှာကျွန်တော်တို့ကဘာရှိမလဲဆိုရင် CSMCD ဆိုတဲ့ technology ရှိရလို့တစ်ချက်သိထားပြီပေါ့နော်အဲ့ ring ကလည်းဒီတိုင်းပဲကျွန်တော်တို့ network တစ်လုံးလုံးနဲ့ချိန်ပြီးတော့ media တစ်ခုတည်းကိုသွားတာအဲ့ ring ရဲ့အားနည်းချက်မှာက computer တစ်လုံး down ဝင်ဂျန်နက် computer တွေနဲ့ access လုပ်လို့မရတော့ဘူးเนาะ share မှာတော့အဲ့လိုမျိုး computer တစ်လုံး down ဝင်မယ်ဂျန်နက် computer တွေ access လုပ်လို့ရတယ်เนาะဒီ best technology မှာတော့အဲ့ဒါတွေကအဲ့မှာပြီးတော့ကျွန်တော်ယနေ့ခင်မှာတော့ဒီခေတ်စားတဲ့ network ချိန်တဲ့ technology ကတော့ star ပေါ့အဲ့တော့ star technology က physically လည်း star logically လည်း star ပေါ့ physical star ဆိုကျွန်တော်မျက်စိနဲ့မြင်တဲ့ကောင်လဲ star ချိန်တာလဲ logically data တွေသွားရင်လဲ star ပဲ။ဘာကြောင့်လဲဆိုရင်အလယ်မှာရှိတဲ့ကျွန်တော်တို့ central switch တို့ central switch ပေါ့နော် switch မှာဆိုရင်ကျွန်တော်တို့ကမရှိမလဲဆိုရင် fuji black switch တွေပဲရှိတယ်။ fuji black ရတယ်ဒီကောင်တွေကဘာကြောင့်လဲဆိုရင် cable ကြိုးထဲမှာ sand ကြိုး resin ကြိုးဆိုပြီးတော့ကြိုးအားလုံးအောင်ကျွန်တော်တို့က၄ကြိုးသုံးတယ်ပေါ့နော်။ကျွန်တော်၄ကြိုးအားလုံးအောင် total ရတော့ cassette ထဲမှာကြိုးရှိကြိုးရှိတယ်၄ကြိုးပဲသုံးတယ်transmit plate transmit mine နဲ့ receive plate receive mine နဲ့ကိုလမ်းကြောင်းနဲ့ပို့သွားတယ်။အဲဒီကောင်ကျွန်တော်ဘာလို့ခေါ်မလဲဆိုရင် fuji plate လို့ခေါ်မယ်။အဲတော့ data network တကက်ထရပဲအပြိုင် send လဲလုပ်တယ် receive လဲလုပ်တယ်ပေါ့နော်။အဲတော့ data transfer rate ကခုနလိုမျိုး CSMCD မရှိတော့ဘူး။ဒီကောင်တွေကသူကိုယ်ပိုင် medium နဲ့ကိုစားတဲ့အတွက် data transfer rate ကတိုက်တဲ့ချိန်မှာ data ပို့လို့ရတယ်၊တိုက်တဲ့ချိန်မှာ receive လုပ်လို့ရတဲ့အတွက်ဒီကောင်တွေကတော့ယနေ့ခေတ်မှာသုံးတဲ့အများဆုံး network တွေပေါ့နော်။ဒါဒီမှာသုံးမဲ့ဂျိုးတွေကတော့ cassette ဂျိုးနဲ့ခေါင်းတွေကတော့ archive device ခေါင်းတွေကိုသုံးတယ်ပေါ့နော်။အဲ့တော့ star ကတော့ဒီနေ့မှာအကုန်လုံးချိန်နေတဲ့ topology ပဲ။ mesh topology ကတော့ကျွန်တော်တို့ internet ကြီးချိန်ထားတာကတော့ mesh topology ပဲ။ဟာလေ။ router တစ်လုံး down သွားတယ်၊ switch တစ်လုံး down သွားတယ်ကျွန်တော်တို့ internet connection တွေမပြတ်တော့ဘာကြောင့်လဲ။ computer တစ်လုံးနဲ့ကိုအကုန်လုံးကပတ်ပြီးတော့ချိန်ထားတယ်။ဒါကကျွန်တော်တို့ WAN မှာရှိတဲ့ internet ချိန်ထားတဲ့ပုံစံက mesh topology နဲ့ချိန်ထားတယ်ပေါ့နော်။အဲ့ transmission media တွေကိုကျွန်တော်ထပ်ပြောမယ်ဆိုရင်ဒီမှာတော့ကျွန်တော်ဒီစာရင်းမှာဖတ်ပြပါဦးနော်ဖတ်ပြရင်လည်းအချိန်ကုန် sorry အဲ့တော့ကျွန်တော်ပြောမယ်ဆိုရင် transmission media ကျွန်တော်တို့က communication လုပ်မယ်ဆိုရင် transmission media တွေလိုတယ်အဲ့တော့ media မရှိဘဲနဲ့ကျွန်တော်တို့ကတနေရာ data ပို့လို့မရဘူးအဲ့တော့ transmission media တွေမှာ transmission rate distance transmission rate ကဘယ်လောက်သွားမလဲဘယ်လောက်ထိဒီကောင်းနေ easy to install လုပ်လို့ရမလဲဘယ်လောက်ဒီအပြင်က resistant တွေကိုကာကွယ်နိုင်မလဲပြီးတော့အကွာဝေးဘယ်လောက်ထိရောက်မလဲအဲ့ဒါတွေကိုမူတည်ပြီးတော့ကျွန်တော်တို့က transmission media တွေကိုရွေးလို့ရတယ်ပေါ့နော်အဲ့တော့ transmission media မှာကျွန်တော်တို့က guided media လို့ပြောတယ်ကျွန်တော်ဗားရရှိမလဲဆိုရင် cable တွေ cassette တွေ cafile တွေ coaxial တွေ fiber optic တွေကိုကျွန်တော်တို့ဘာလို့ခေါ်မလဲ guided media လို့ခေါ်တယ်ဘာကြောင့်လဲကျွန်တော်တို့ control လုပ်လို့ရတယ်ဘယ်ကနေဘယ်နှပေးထိသွားမယ်ဆိုတော့ကျွန်တော်တွက်ချက်လို့ရတယ်ပေါ့နော်ဒီကောင်တွေပေါ့နော် cassette ဆိုဒါဆိုရင် anti twister ပဲဒီထဲမှာဂျိုးပေါင်း၄ဂျိုးဂျိုးမြင့်လေး၄ဂျိုးပါတယ်၄ဂျိုးက transmit plate transmit mine နဲ့ receive plate receive mine နဲ့ကျန်တဲ့၄ဂျိုးကကျွန်တော်တို့ other purpose အနေနဲ့ PoE သုံးမယ်အဓိကသုံးမယ်ပေါ့နော်
တော့ဒီကောင်ဆိုရင်ကျွန်တော် easy installation easy ဖြစ်တယ် flexible ပဲဖြစ်တယ်ခြိစေလက်တက်တာတယ်ဒီကောင်လေးဆိုရင်အခုဆို1 gig 1 gigabit/second နဲ့ဒီကသွားနေပြီဒီလောက်ကြီးရတယ်ပေး150လောက်ထိရမယ် PTR ပေါ့နော် high grade UTP LAN technology အကောင်နေပေါ့နော်နောက် unguided media ကြောင့်ကျွန်တော်တို့ control လုပ်လို့မရတဲ့ media ဥပမာ wifi ပေါ့ကျွန်တော်တို့ပြီးခဲ့မှပြောထားပြီးပါပြီမီပေမီတာတရားရမလား200ရမလားဆိုတော့သူ့ရဲ့ဘာအောင်ချိန်ကြည့်မလဲဆိုရင်သူ့ရဲ့ power gain နဲ့အန္တရာယ် gain ကိုကြည့်ပြီးတော့ပဲကျွန်တော်တို့တွက်လို့ရမယ်ဒီတိုင်းကျွန်တော်တို့အဲ့ဒီ device လေးကိုကြည့်ပြီးတော့ပေဘယ်လောက်ရမလဲကျွန်တော်တွက်လို့မရဘူးအဲ့တော့အန္တရာယ် AP ဒီမှာဆိုရင်သူ့ရဲ့အန္တရာယ် gain နဲ့ power gain ရှိအဲ့ဒါကြီးကိုတွက်ပြီးတော့မှဒီ AP ကသူ့ရဲ့ဘယ်လောက် distance အကွာဝေးလွှင့်မလဲမလို့ဆိုကျွန်တော်တွက်လို့ရမယ် PC straight cable ဟို cable type တွေကနှစ်မျိုးရှိမယ် straight cable နဲ့ကျွန်တော် cross cable ပေါ့ network ချိတ်တဲ့ကောင်ကြရင်အဲ့အကြံဉာဏ်အင်း straight cable ကကျွန်တော်တို့ computer တွေ switch ချိန်မယ်နော်အများဆုံးတော့ computer နဲ့ switch ချိန်တာပေါ့အမျိုးအစားမှတ်ထားလိုက်အလွယ်တူမြတ်ထားလိုက်အမျိုးအစားမတူဘူးကြောင့်ကျွန်တော် straight cable နဲ့ချိန်မယ်အမျိုးအစားတူလဲဆိုရင်ကျွန်တော် straight cross cable နဲ့ချိန်မယ်ပေါ့အဲ့တော့ဒီမှာလည်းသူပြောထားတယ်ပေါ့နော်အမျိုးအစားဒီကလာတယ်ပါပဲအမျိုးအစားမတူရင် straight cable ကိုချိန်မယ်အမျိုးအစားတူရင် cross cable ကိုချိန်မယ်အဲ့တော့ဒီမှာလက်တွေ့မှာတော့ကျွန်တော်တင်တန်းမှာတော့ဒါတွေကိုကြိုးတွေညှက်မယ်ကြိုးတွေကိုကျွန်တော်ဘယ်လိုညှက်ရမလဲဆိုရင်အရှိအကျိုးအမြင်လေးတွေကဒီဘက်ကြီးအဲကက်ဆက်ထဲမှာရှိတဲ့ကျိုးအမြင်6ကျိုးကဒီကြေးကျိုးလေးနဲ့ထီအောင်တေချာအကုန်လုံးထီအောင်တေချာညှက်မယ်မရမယ့်ညှက်မယ်အနောက်ကရှီးတွေကအနောက်ကပလတ်စတစ်ကောင်းတွေဝင်အောင်ညှက်ရမယ်ပေါ့နော်။အဲတင်တဲ့မှာဒါကိုအချိန်ချင်းပေးပြီးတော့တေချာကျိုးညှက်တတ်အောင်ကျွန်တော်တင်ပေးတယ်။ cross over cable ကအမျိုးအစားတူရဆိုရင် cross over cable ကိုကျွန်တော်တုံးမယ်ပေါ့နော်။အကျိုးတုံးမဲ့ပုံစံလေးကဒီမှာဆိုရင်ဘယ်ကျိုးမဲ့တုံးမဲ့ဆိုရင် trick game က1 2 3 6အဲ့1 2 3 6ကိုပဲတုံးတယ်အဓိကကျိုးကတော့1 2 3 6 across cover cable ကတော့ကျွန်တော်တို့အမျိုးအစားမတူတာတုံးတယ်အဲ့တော့ဒါက cross cover ချိတ်တဲ့ပုံစံပေါ့နော်ဒါကတော့ straight cover လုပ်တဲ့ပုံစံအခုနောက်ပိုင်း switch တွေကတော့ကျွန်တော်ဘာပါလာလဲဆိုရင် MDR8 feature ပါလာတယ်ပေါ့နော်ဒီကောင်ဘာပြောလာလဲဆိုရင်ကျွန်တော်တို့ cross cable ကိုကျွန်တော်တို့ကွန်ပျူတာနဲ့ switch တုံးတယ်အလုပ်လုပ်ရတယ်ဘာကြောင့် switch တွေက auto detect ဖြစ်တယ်ဥပမာတစ်ဖက်က receive plat line တစ်ဖက်က receive mine နဲ့အနေနဲ့လက်ခံနေရတယ်နော်တစ်ဖက်က transmit plat line တစ်ဖက်က transmit mine နဲ့လက်ခံနေရတယ်အခုနောက်ပိုင်း switch တွေက intelligent ဖြစ်သွားတယ်ပေါ့နော်အဲ့တော့ fiber optic cable အဲ fiber optic cable ကတော့ယနေ့ခေတ်မှာဘက်ဘုံးမှာအများဆုံးတုံးတယ်ပေါ့နော်ဘာကြောင့်လဲဆိုရင်အမြန်နှုန်းနဲ့သူ့ရဲ့ data တည်တဲ့ range ကအများကြီးအတွက်ဒီကောင်ကိုကျွန်တော်တို့ကအဲကျွန်တော်တို့ဒီရန်ကုန်မင်းလေးမျိုးချိန်တယ်အဲဘက်ဘုံးနေနောက်တစ်ခါတစ်ခါပါလုံးပတ်ချိတဲ့နေရာမှာအရန်တုံးနေပါတော့ခုနောက်ပိုင်းအင်တာနက်မှာလည်းကျွန်တော်တို့ကအဲမီတာထောင်နဲ့တောင်းနဲ့ချီပြီးဆိုရင် fiber optic cable ကိုမဖြစ်မနေတော့ပါဘာကြောင့်လဲဆိုရင် cassette ကကျွန်တော်မီတာတရားပဲရတဲ့အတွက်အဆင်မပြေဘူးပေါ့နော်နောက်အပြင်ဘက်က resistance ကိုခံနိုင်တာလည်း fiber optic ကခံနိုင်တယ် cassette ကအဲ့လောက်ဒီမခံနိုင်ဘူးပေါ့နော်အဲ့တော့ပြောချင်တာကတော့ fiber optic က distance ဝေးဝေးချိန်မယ်ဆိုရင်ကျွန်တော် fiber optic cable ကိုတုံးရမယ်နီးရဆိုရင် cassette cable ကိုကျွန်တော်တုံးမှာပေါ့နော်အဲ့ fiber optic cable ထဲမှာဆိုရင်ကျွန်တော်မြင်နိုင်အလဲပါ6ရှိတယ်ကျွန်တော်တို့ခုန data သွားမဲ့လမ်းကြောင်းမှာ fiber optic ကပါလဲသွားမဲ့ဆိုအစတွေကတော့အလင်းတန်းနဲ့သွားမှာပေါ့နော်အလင်းတန်းသွားအတွက်အရင်မြန်တယ်သူကအဲ့အလင်းတန်းနဲ့အလင်းတန်းရဲ့အပြင်မှာ fan မျိုးအထူးရှိမယ်အဲ့ဒါကိုကျွန်တော်ကိုးလို့ခေါ်မယ်အပေါ်မှာသူ့ကိုကပါတဲ့ gelatin ရှိမယ် jacket ကတော့ကျွန်တော်အပြင်က messenger နဲ့တူတူပဲနော်အကြမ်းခံအောင်လို့ရေးထားတဲ့ပုံပေါ့နော်အဲ့ဒါလေးကိုသူအကျဉ်းချပြောထားတာနော်ခလေးတွေကိုပဲကျွန်တော်တို့ပြင်ရှင်းပြတာ ਨੇ အဲ့တော့ computer network model ကိုကြည့်မယ်ဆိုရင်ဒါကကျွန်တော်တို့ခုနကတော့ဘာပြောလဲဆိုရင် cable ကိုဘယ်လို computer တွေဘယ်လိုချိတ်ဆက်တယ်အဲချိတ်ဆက်တဲ့ခါကျရင်ဘယ်လို medium တုံးတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့စာလေးနဲ့တနက်မှဆိုတော့အခြေရှိရတဲ့ AC သွားပြရတယ်အခုဒီမှာတော့ကျွန်တော်ကစာလေးနည်းနည်းသင်ပြီးတော့ practical ကိုကျွန်တော်နည်းနည်းဦးစားပေးလုပ်မယ်ပေါ့နော်အဲ့တော့ computer network model မှာကျွန်တော်တို့ကကွန်ပျူတာတွေကလူလိုပဲတယောက်နဲ့စကားပြောပြီးတော့မှ communication လုပ်ကြတာအဲ့တော့ကွန်ပျူတာမှာလည်းစကားပြောတဲ့ခါကျရင် protocol လို့လူမှာလည်းစကားပြောတဲ့ခါကျရင်ကျွန်တော် protocol လို့ရတယ်။အဲ့ model တွေပေါ့နော်။အဲ့တော့ international နဲ့ချိန်မယ်ဆိုရင် international နဲ့ protocol တစ်ခုတော့ရှိဖို့လိုတယ်။ကိုယ့်ဘက်ကိုကို group တစ်ခုလဲဆိုရင်တော့ကို group တစ်ခုလဲနားလဲအောင် protocol ချိန်တာပြဿနာမရှိဘူး။ကျွန်တော်တို့ကအခု international နဲ့အလုပ်လုပ်မယ် international နဲ့ဟိုကွန်ပျူတာဆိုအမျိုးအစားမတူတဲ့ကွန်ပျူတာချိန်မယ်ဆိုရင်သူ့ရဲ့ချိန်ရမယ့် model တွေနဲ့ကျွန်တော်ချိန်ရမှာပေါ့နော်။အမှမှကျွန်တော်တို့က OSI model နဲ့ TCP/IP model ဆိုပြီးနှစ်ခုရှိမယ်။ဒါ OSI model က open standard interconnection model လို့ခေါ်မယ်။ TCP က transmission control protocol model လို့ခေါ်မယ်။အဲ့တော့အရင်ကတော့ TCP 7 layer နဲ့ကျွန်တော်ပြောကြရတယ်ပေါ့နော်။အဲ့တော့တော့ physical layer မှာကျွန်တော်တို့ဘာရှိမလဲဆိုကျွန်တော်တို့ပြီးခဲ့ဘက်ကလည်းသင်ထားတယ်။ transmission raw mix string over the physical media အဲ့တော့ physical media ရှိတယ်။ physical media မှာကျွန်တော်တို့ဘာတွေရှိလဲ electronic proton တွေရှိတယ်အဲကောင်တွေကို charge ပေးလိုက်လှုပ်မယ် electric field ဖြစ်မယ်
electric field ရေတောင်းမှကြာမှာကျွန်တော် magnetic field ဖြစ်မယ် magnetic field ရေကနေဘာဖြစ်မလဲ wave စီဖြစ်မယ် wave စီကနေပြီးကျွန်တော်ဘာပြောင်းမလဲ digital ပြောင်းမယ်ပေါ့နော်အဲ့ဒါ physical medium မှာရှိမယ်ပြီးတော့ data link data link layer မှာကျွန်တော်ဘာရှိမလဲဆိုရင် frame ရေရှိမယ် frame ကဘာလဲဆိုရင် physical medium ကခုနကတော့အစီအစဉ်မကြာဘဲနဲ့တက်လာတဲ့100 bit တွေကိုသူတို့ frame လုပ်မယ်ဘယ်လိုလုပ်မလဲဆိုရင် 48 bit ရှိတဲ့အဲ hazard decimal format ကိုပြောင်းလိုက်ရဲ့အဲ့တော့အရှိအဲတဝက်က OUI ပိုင်ပြီးတော့အနောက်တဝက်ကကျွန်တော်တို့ user ပိုင်တဲ့ဥစ္စာတွေကိုဖြစ်သွားပြီပေါ့နော်အဲ့ရမှာတခါ layer 2ကနေပြီးတော့တခါ layer 3ကိုတက်ပြီးဆိုရင်တခါ frame ကနေပြီးတော့ဘာဖြစ်မလဲဆိုရင် package တွေဖြစ်သွားမယ်အဲ့တော့ package ကြရင်ကျွန်တော်တို့ဘယ်လို call မလဲဆိုတော့အဲကျွန်တော်တို့32 bit ရှိတဲ့ logical address တွေဖြစ်သွားတယ်ပေါ့နော် IP address တွေဖြစ်သွားတယ်အဲ့ရမှာတစ်ဆင့်တခါအပေါ်ထပ်ထပ်တက်မယ်ဆိုရင်ကျွန်တော် TCP transmission control protocol UDT protocol ဆိုပြီးတော့နောက်က port တွေနဲ့ကျွန်တော်တို့ကစပြီးတော့အပေါ်ကlayer 3ခုပေါင်းပြီးတော့ session presentation application ကိုကျွန်တော်ဘယ်လိုခေါ်မလဲဆိုတော့ application layer လို့ခေါ်လိုက်မယ်အဲ့တော့ application တစ်ခုကိုချိန်ဖို့ကကျွန်တော်မဖြစ်မနေ transport layer မှာရှိတဲ့ PCB UDP ရဲ့ port number နဲ့ကျွန်တော်ချိန်ပြီးမှကျွန်တော်တစ်ယောက်နဲ့ application တစ်ခုကိုတစ်ခုကြည့်ပြီးတော့ share လုပ်ရမှာပေါ့နော်အဲ့ဒီ layer တစ်ခုကြီးစီကိုကျွန်တော်တို့ထပ်ပြီးတော့တက်သွားပါမှာပေါ့နော်အဲ့ TCPI model ကကျွန်တော်တို့က behind ဆက်ဖြစ်လာရင်ဆိုတော့ OSI model ပေါ်မူတည်ပြီးတော့ TCPI model ဖြစ်လာတာအခုကနောက်ပိုင်းကတော့ဒီရတော့အများကြီးပြောရင် TCPIM model နဲ့ပဲပြောရဲပေါ့ဒီ layer ပေါ့နော်အဲ့တော့ TCP model မှာကျွန်တော်တို့ကဘာလုပ်လိုက်လဲ physical layer ရဲ့ data link layer ရဲ့ network layer ရဲ့ transport layer ရဲ့ application layer ရဲ့ဆိုပြီး layer 5ခုရှိတယ်အဲ့တော့ကျွန်တော် physical layer ကခုန100 bit တွေရှိမယ် data link က frame ရှိမယ် network layer မှာ packet ရှိမယ် transport layer မှာ segment ရှိပြီးတော့ application layer မှာ application တွေရှိတယ်ပေါ့နော်အဲ့တော့သူတို့ချိန်ဆက်ထားတယ်အဲ့ဒီကကျွန်တော် layer တွေကိုပြန်ရှင်းပြရတာပေါ့နော်အဲ့ဒီနေ့ကျွန်တော်ဗာသွားခြင်းလဲဆိုရင် network address ကိုသွားမယ်ဆိုတော့ကျွန်တော်တို့လူတွေမှာလည်းနာမည်ရှိတယ်လို့ကွန်ပျူတာတွေမှာလည်းကိုယ်ပိုင် address တွေရှိတယ်အဲ့ဒီကိုယ်ပိုင် address တွေကိုကျွန်တော်တို့က application layer ရောက်ရင်ကျွန်တော် DNS နဲ့ဗာလုပ်လဲဆိုရင် name ဖြစ်အောင်ပြန်ပြောင်းလိုက်တယ်ပေါ့နော်ဥပမာဖုန်းနံပါတ်နဲ့နာမည်နဲ့မှတ်ထားလို့ကျွန်တော်တို့ application ကြာရင် address တွေကို name နဲ့ပြောင်းလိုက်တယ်အဲ့တော့ဒီနေ့ကျွန်တော်စာပြောခြင်းက bit ကိုကျွန်တော် physical layer မှာ bit တွေဘယ်လိုတည်တယ် binary တွေဘယ်လိုဖြစ်လဲဆိုတာကျွန်တော်ပြောပြမှာပေါ့နော်အဲ့တော့bit ဆိုတာကကျွန်တော်တို့1နဲ့0နဲ့ပါတဲ့နှစ်ခုကို bit လို့ခေါ်တယ်အဲ့ဒါဆိုရင်သူ့ရဲ့ base ကဘယ်လောက်ဖြစ်မလဲဆိုရင်2ပေါ့နော်အဲ့ဒါကိုကျွန်တော်တို့ bit လို့ခေါ်မယ်အဲ့တော့ binary ကဘယ်လိုဖြစ်လဲဆိုရင်ကျွန်တော်တို့က1 0 1 0အဲ့ဒါကောင်းနေချင်တယ်နော်အားသိပြီဘာ